မီလုံးကိုပြင်တဲ့အခါကျရင်ဓာတ်လိုက်နေကြရပါတော့ဘာလို့ဓာတ်လိုက်လဲဆိုတဲ့အကြောင်းအရာကျွန်တော်ရှင်းပြပေးသွားတယ်ဟုတ်ကဲ့အားလုံးပဲမင်္ဂလာပါဗျကျွန်တော်ရဲ့ Htwin ဆိုတဲ့ YouTube channel လေးကနေအားလုံးတစ်ခါပြန်လည်ကြိုဆိုလိုက်ပါရစေဗျကျွန်တော်ရဲ့ channel လေးမှာဆိုရင်အားလုံးသိတဲ့အတိုင်းပဲကျွန်တော်မိမိတို့အိမ်မှာနေ့စဉ်သုံးတဲ့လက်စစ်ပစ္စည်းတို့ပြင်နည်းစင်နည်း training နဲ့ lesson နဲ့ပတ်သက်တဲ့ ဖူတူတာဗီဒီယိုလေးကျွန်တော်ပြောပြတင်ဆက်ပေးနေဖြစ်ပါတယ်ဗျကျွန်တော် channel ရဲ့အရင်ဗီဒီယိုမှာလည်းစုံစမ်းကောင်းတဲ့ဗီဒီယိုလေးတွေကိုတင်ပေးခဲ့ပြီးဖြစ်လို့မကြည့်ရသေးကျွန်တော် channel ထဲမှာတစ်ချက်လောက်ပြန်လည်သွားချဖို့ကြည့်ရှုအားပေးနိုင်ပါတယ်ဗျကျွန်တော်ဒီပြောပြပေးမယ့်အကြောင်းအရာကြတော့ဗောနော်ကျွန်တော်အရေးမကြီးဘူးလို့ထင်ရပေမဲ့လည်းကျွန်တော်ပြောပြသင့်တယ်လို့ထင်တယ်ဗောနော်အဲဒါကြောင့်ကျွန်တော်လာမေးထားကြတယ်အဲဒီကနေပြီးကျွန်တော်ဒီကောင်းလေးပြောပြပေးတာဖြစ်ပါတယ်ဗျ။လာမေးထားရလဲဆိုတော့ကျွန်တော်ဗောနော်ဒီမီလုံးပြင်တဲ့အခါကျရင်ကျွန်တော်ဓာတ်မလိုက်ပူလာတဲ့ကျွန်တော်ဒီဗောနော်ကျွန်တော်ဒီကောင်းလေးနဲ့ဒီကောင်းဇာကနာလေးနဲ့တွားညှက်ပြီးစမ်းတဲ့အခါကျရင်ကျွန်တော်ဓာတ်မလိုက်ဘူးလားဆိုပြီးကျွန်တော်လာမေးကြရဗောနော်လာမေးလူလေးတော်တော်များနေပြီ။အဲဒီအကြောင်းအရာလေးကျွန်တော်အသေးစိတ်ဗောနော်ကျွန်တော်ဖြည့်ရှင်းပြပေးသွားမယ်။အားကြောင့်မလို့ကျွန်တော်တို့ live ပါချူအားပေးပါအောင်ဗျ။ကျွန်တော်ဒီဗီဒီယိုလေးမစတင်ခင်ပါဗောနော်ကျွန်တော် channel လေးမှာအခုလိုမျိုးဗီဒီယိုအသစ်တွေအမြဲတင်ဆက်ပေးနေမှာဖြစ်လို့ကျွန်တော် channel လေးကို subscribe လုပ်သွားပေးပါအောင်ဗျထပ်ပြီးတော့ဗောနော်ကျွန်တော် Htwin ရဲ့အရန် channel လေးတစ်ခုကိုလည်းကျွန်တော်ထပ်ပြီးဖွင့်ထားတယ်အဲ့ဒီ channel မှာလည်းကျွန်တော်ဒီမှာစိတ်ဝင်စားစရာကောင်းတဲ့ဒီဗီဒီယိုလေးဗောနော်ကျွန်တော်တင်ပေးခဲ့တယ်လူတိုင်းလည်းကြည့်တဲ့ဒီဗီဒီယိုလေးတစ်ခုကျွန်တော်တင်ဆက်ပေးထားတယ်အဲ့ဒီဗီဒီယိုလေးတစ်ချက်လောက်ဟိုဘက် channel ကိုတွားပြီးတော့တွားကြည့်ပေးဗောနော်ဒီဘက် channel လေးပြတ်သွားခဲ့သည်ရှိတော့ကျွန်တော်ဟိုဘက် channel လေးကနေတစ်ဆင့်ထပ်ပြီးတော့ကျွန်တော်ဗီဒီယိုလေးတင်ပေးတော့မှာဖြစ်ပါတယ်ဗျโอเคအဲ့ဒါကျွန်တော်ဒီဗီဒီယိုလေးစလိုက်ကြโอเคကျွန်တော်ဒီဘက်ဒီနေ့โอเคကျွန်တော်ဒီနေ့မှာပြပြဖို့ဆိုပြီးတော့မီလုံးနှလုံးယူထားတယ်ပေါ့နော်ဒီတစ်လုံးကတော့မပြင်ရသေးဘူးဒီဘက်တစ်လုံးကတော့ကျွန်တော်ပြင်ထားပြီးပါပြီပေါ့နော်ဒီဘက်တစ်ချက်ပြင်ထားပါတယ်ဒီတစ်လုံးကတော့မပြင်ရသေးဘူးပေါ့နော်โอเคအဲ့မပြင်ရသေးတဲ့အလုံးကိုကျွန်တော်ပြပြလိုက်မယ်โอเคအဲ့မပြင်ရသေးတဲ့အလုံးလေးကျွန်တော်အရင်ကြည့်ပါပေါ့ဒါမပြင်ရသေးတဲ့အလုံးကိုဒီကောင်ကိုကြည့်လိုက်မယ်ဆိုရင်ကျွန်တော်ထင်းထင်းရှားမြင်ရတယ်ပေါ့နော်ထင်းရှားမြင်ရတယ်ဒီလုံးကျွန်းနေတာဒီဘက်အဒီလုံးကျွန်းတယ်ဒီလုံးကျွန်းတယ်ဆိုတော့ဒီလုံးကိုကျွန်တော်ဖယ်လိုက်မယ်ဖယ်ပြီးတော့ဒီကောင်ကိုခဲထုတ်လိုက်တဲ့ခါကျဒီကောင်ပြန်အသုံးပြုလို့ရမှာပေါ့နော်โอเคအဲ့တော့ကျွန်တော်ဒီကောင်ကိုဒီဇာကနာလေးနဲ့တော့ဆမ်းမယ်ပေါ့နော်ဇာကနာလေးနဲ့တော့ဆမ်းမယ်โอเคအဲ့ဒါဆိုရင်ကျွန်တော်ဒီကောင်ကိုမီပလက်တက်လိုက်ပါမီပလက်တက်ပြီးကျွန်တော်ဆမ်းပြပေးမယ်ဒါတော့ AC ကျွေးလိုက်ပါ AC ကျွေးလိုက်တဲ့ခါကျတော့ဒီလိုလေးနည်းနည်းလေးတော့ဒီလိုလေးလင်းနေလိမ့်မယ်AC ကျွေးလိုက်ပါနော် AC ကျွေးလိုက်ပြီးတဲ့ခါကျတော့တော့ဆမ်းမယ်အဲ့ကျွန်တော်ဒီမှာဇာကနာမှာကျွန်တော်ဆမ်းပြပါနော်ဒီမှာလက်ကိုဒီလိုလေးထားပေါ့လက်ကင်ပုံကင်ကြီးကအရေးကြီးတယ်ဓာတ်မလိုက်အောင်ဆိုလေကျွန်တော်ဒီမီဒီကကျွန်းတယ်ဆိုရင်ဒီမီဒီကိုတော့ထောင်းလိုက်တယ်ဒီကောင်မီလင်းလာတယ်ဓာတ်မလိုက်ဘူးကျွန်တော်ဓာတ်မလိုက်ဘူးပေါ့နော်အဲကျွန်တော်ဘာလို့ဓာတ်လိုက်လဲဆိုတော့အကြောင်းအရာကျွန်တော်ပြောပြပေးမယ်ဓာတ်လိုက်တာကသူကဘာလို့ဓာတ်လိုက်လဲဆိုတော့ကျွန်တော်လက်ကဲဒီပေါ့နော်လက်ကင်ပုံကင်ကြီးကမှားနေလို့ဓာတ်လိုက်တာဖြစ်ပါတယ်ဗျဒီမှာလက်ရဲ့အထားအနေအထားပေါ့နော်ကံမုံကင်နေမီလုံးသွားကင်တဲ့ကံမုံကင်ကြီးကသွားပြီးတော့စကားပြောတာပေါ့နော်โอเคအဲ့ကျွန်တော်ဓာတ်လိုက်နိုင်တဲ့အခြေအနေကဘယ်လိုမှလဲဆိုတော့ကျွန်တော်ဒီမီလုံးသွားကင်တယ်ကျွန်တော်ဒီကောင်ဆမ်းမယ်ပေါ့နော်ဆမ်းတဲ့အခါကျကျွန်တော်လက်မကကျွံပြီးတော့ဒီမီတီကိုသွားပြီးဒီလိုကင်ထားမိတာမျိုးမြင်တယ်နော်ကျွန်တော်ဒီမှာလက်မကဒီလိုမျိုးသွားကင်ထားမိတာမျိုးလက်မဒီလိုသွားကင်ထားတယ်ဒီမှာ AC ပလက်တောက်တက်ထားတယ်တက်ထားပြီးတော့ဒီလိုမျိုးသွားကင်တော့ဓာတ်လိုက်ချင်မှလိုက်အောင်ပါဒါပေမဲ့ဒီကောင်ဇာကနာနဲ့သွားပြီးတော့ဒီလိုမျိုးသွားစမ်းလိုက်တဲ့အခါကျတော့ဒီဘက်လက်နဲ့ဒီဘက်လက်ပေါ့နော်ဘယ်လက်နဲ့ညာလက်ကိုပတ်လန်တစ်ခုရအောင်လက်စစ်ပတ်လန်တစ်ခုရအောင်ပြီးတော့ဓာတ်လိုက်တာပေါ့နော်အဲ့ချိန်မှာကျွန်တော်အကြမ်းရောမို့ကျင်ကလေးဖြစ်သွားမယ်လန့်ပြီးတော့ကျွန်တော်လွှတ်ချလိုက်တာမျိုးပါဖြစ်မှာအဲ့လောက်ပဲဖြစ်မှာပေါ့နော်အရင်အကြမ်းရောမလိုက်ဘူးအဲ့လောက်တော့ဖြစ်နေမယ်အဲ့တော့ကျွန်တော်ဒီကောင်လေးကဒီမှာလက်နဲ့သွားကင်တဲ့အခါကျတော့ဒီမှာဒီကြီးပြားလေးရှိတယ်ဒီကြီးပြားလေးကတက်လိုက်တယ်ပေါ့နော်အဲ့တော့ဒီကောင်ကတော့အတက်နိုင်ဆုံးလက်နဲ့သွားမကင်တာအကောင်းဆုံးပဲကျွန်တော်မီလုံးကင်မယ်ဆိုရင်ကျွန်တော်ဒီလိုလေးပဲကင်မယ်ပေါ့နော်လက်ကိုသတိထားပြီးတော့ကျွန်တော်ရေခဲမုတ်ကင်တယ်လို့မျိုးဒီလိုလေးပဲကင်မယ်မျိုးကင်ပြီးလိုက်ဆမ်းမယ်ပေါ့နော်အဲ့တော့ကျွန်တော်လက်ကဒီအောက်ကသူ့ရဲ့ core body မှာပဲရှိရမှာပေါ့နော် core body မှာပဲရှိပြီးဒီလိုလေးကင်မယ်ကင်ပြီးလိုက်ဆမ်းတယ်ဟောလိုက်ဆမ်းတဲ့အခါကျရင်ကျွန်တော်ဓာတ်လိုက်မှာမဟုတ်ဘူးဗျဘာဖြစ်လို့ဆိုကျွန်တော်ဒီလက်ညှိုးနဲ့လက်မနှစ်ချောင်းကတော့ကျွန်တော်ဓာတ်ကမလိုက်နိုင်ဘူးဗျဒီလိုမျိုးသွားဆမ်းလို့လေလက်ညှိုးနဲ့လက်မနှစ်ချောင်းနဲ့ဒီစာနာတွေကတော့လုံးဝဓာတ်မလိုက်ဘူးဗျဟုတ်နော်ကျွန်တော်ဒီကောင်လက်မကကျွံပြီးတော့ဗောနော်လက်မအားရမ်းပါဘူးမေ့ပြီးတော့ဗောနော်ကျွန်တော်လက်မဒီလိုမျိုးဒီဘက်ကိုကျွံသွားမယ်ကျွံသွားပြီးတော့ဒီလိုတွားပြီးတော့ဒီလိုလေးဗောနော်တွားဒီလိုလေးတွားပြီးတော့ဆန်းလိုက်တဲ့အခါကျတော့ဓာတ်ကတော့ကျင်းတည်လိုက်မှာမလွယ်မဲ့သူလိုက်မှာတေးချပါတယ်ဗျဒါပေမဲ့အသက်အနေရှိလောက်တော့မလိုက်ဘူးဗောနော်အဲ့တစ်ချက်လေးကျွန်တော်သတိထားပေးမယ်အဲ့ကောင်ကကြာကျွန်တော်တို့အခုလိုမျိုးပေါ့နော်မီလုံးပြင်တဲ့အခါကျဓာတ်လိုက်နေတဲ့ဆိုရဲလူတွေကြာလက်အထားတို့တစ်ချက်ပြီးဆိုင်မယ်ကျွန်တော်မှပြန်ကင်ပြမယ်ပေါ့နော်ကျွန်တော် AC ကျွေးပြီးတဲ့အခါကျလည်းသူ့ရဲ့ကင်ပုံကင်နီလန်းလေးရှိသေးတယ်
ဒါဆို AC ကျွေးလိုက်ပြီ AC ကျွေးလိုက်တဲ့ခါကျကျွန်တော်ဒါဆို core ပေါ့နော်ဒီ core body ဒီမှာဒါဓာတ်လုံးဝမလိုက်ဘူးဒီဓာတ်လုံးဝမလိုက်အဲ့တော့ကျွန်တော်ဒီခေါင်းကကိုင်းပြီးလဲဆန်းလို့ရတယ်ဒါမှမဟုတ်လည်းကျွန်တော်ကိုင်းတယ်လို့မျိုးဒီလိုလေးလက်ညှိုးလက်မလေးကိုဒီအပေါ်လုံးဝမကြော်ဘူးဒီပေါ်လုံးဝမကြော်ဘဲနဲ့ကျွန်တော်ဒီမှာလာပြီးဒီလိုဆန်းလိုက်မယ်ဟုတ်ပြီနော်ကျွန်တော်လုံးဝဓာတ်မလိုက်ဘူးဓာတ်လိုက်ရင်ကျွန်တော်လည်းဒီကောင်ပဲဆန်းနိုင်ပါမလဲဓာတ်လိုက်တယ်ဆိုရင်ကျွန်တော်ဒါကိုလွှတ်ချလိုက်ပါပေါ့နော်ဒါလုံးဝမလိုက်ဘူး AC ပဲကင်ထားလို့ရတယ်ဟုတ်ပြီနော်လုံးဝဓာတ်မလိုက်ဘူးအဲ့တော့ကျွန်တော်ဒီမီလုံးမှာကျွန်တော်မီလုံးပြင်နေမှာပေါ့နော်ကျွန်တော်မီလုံးပြင်နေမှာဒီကောင်မီလုံးပြင်တဲ့ခါကျဓာတ်မလိုက်ဘူးလားဆိုလာမေးကြရဲလိုက်ပြင်တဲ့ခါကျကျွန်တော်ဓာတ်လိုက်တဲ့ဟာကိုလည်းကျွန်တော်ကြုံရတယ်လို့ထင်တယ်ပေါ့နော်အဲ့တော့ကျွန်တော်ဒီအကြောင်းအနေနဲ့ပတ်သက်ပြီးတော့အရေးကြီးတဲ့ထင်လို့ကျွန်တော်ဒီဗီဒီယိုလေးပြောပြပေးတာဖြစ်ပါတယ်ဗျကျွန်တော်ပရိသတ်တွေအားလုံးလည်းကျွန်တော်ဒီမီလုံးတွေကိုပြင်တဲ့အခါကျတစ်ချက်လောက်ပေါ့နော်ဒီလက်မနဲ့လက်ညှိုးကိုဒီမီလုံးအတွင်း body နဲ့မထိအောင်တေချာ queue ဆိုင်မယ်အတက်နိုင်ဆုံးကကျတော့ဒီအောက်ကခေါင်းကကင်တာတော့ပို့ပြီးတော့အဆင်ပြေတာပါဗျာဒီအပေါ်ကကင်ရင်လည်းရတယ်ဒီအောက်ကကင်တော့လုံးဝ connection လွတ်သွားတာပေါ့နော်ဒီလိုကင်မယ်ရေခဲမုတ်ကင်လို့လေးကင်မယ်ကင်ပြီးတော့လေးလိုက်စမ်းမယ်ဆိုရင်တော့ဒါလုံးဝဒလိုက်ချင်းသဘောတရားရှိမှာမဟုတ်ဘူးဗျโอเคเนาะကျွန်တော်ဒီဇာကနာတန်ဇာကနာဖြစ်တယ်ဆိုပြီးမှလည်းကျွန်တော်လက်တစ်ဖက်တည်းနဲ့ကင်တာဖြစ်တဲ့အတွက်ကိုဓာတ်ကလုံးဝမလိုက်ပါဘူးဗျစိတ်ချလက်ချနဲ့ကျွန်တော်အခုလိုပြောတဲ့နီလန်အတိုင်းစမ်းသပ်နိုင်ပါတယ်ဗျပြီးတော့နောက်တစ်ချက်ကပေါ့နော်ကျွန်တော်တို့ဒီကောင်ဟိုလက်စစ်ပစ္စည်းတွေကင်တွင်မယ်ဆိုရင်ကျွန်တော်တို့ဒီအောက်ကပေါ့နော်ဒီခုံဒီအောက်ခုံကတန်ခုံဖြစ်မနေရဘူးတန်ခုံပေါ့နော်တန်ခုံတို့တန်စပွဲတို့ဖြစ်မနေရဘူးပြီးတော့ကျွန်တော်တို့ဖက်နက်ကလည်းရေဆူမနေရဘူးပေါ့နော်ဖက်နက်စီးထားမယ် rubber ဖက်နက်ချက်ပေါင်ဖက်နက်စီးထားမယ်ပေါ့နော်အဲ့ကောင်စီးထားမယ်အဲ့ပြီးတော့အဲ့ဖက်နက်ကလည်းရေမဆူနေရဘူးပြီးတော့ကျွန်တော်တို့ထိုင်တဲ့ခုံကလည်းတသားထိုင်ခုံဒါမှမဟုတ်ကော်ထိုင်ခုံဖြစ်နေရမယ်အဲ့လိုမျိုးပေါ့နော်ကျွန်တော်ခန္ဓာကိုယ် ground ချမနေအောင်ဒီလက်စစ်ပစ္စည်းကိုကင်တွင်မယ်ဆိုရင်တော့လုံးဝသတိထားရပါဗျအဲ့ဒါနဲ့ပတ်သက်ပြီးတော့ကျွန်တော်ဓာတ်လိုက်ခြင်းနဲ့ပတ်သက်ပြီးတော့ဆောင်းရှောင်းလဲကျွန်တော်ဗီဒီယိုလေးတစ်ခုလောက်ကျွန်တော်တင်ပေးခဲ့ဘူးလေပေါ့နော်ကျွန်တော်အဲ့ဗီဒီယို link လေးကိုဒီမှာချပေးခဲ့မယ်အဲ့ဒါတစ်ဆင့်ပြန်လဲတော့ရှာဖွေကြည့်ရှုအားပေးနိုင်ပါတယ်ဗျာနော်โอเคအဲ့ဒါဆိုရင်ကျွန်တော်ဒီနေ့ဗီဒီယိုလေးမှာကြာကျွန်တော်ဒီမီလုံးကိုပြင်တဲ့အခါကျရင်ဓာတ်လိုက်နေကြရပါတော့ဘာလို့ဓာတ်လိုက်လဲဆိုတဲ့အကြောင်းအရာကျွန်တော်ရှင်းပြပေးသွားတယ်အဓိကသူ့မှာဓာတ်လိုက်တဲ့အကြောင်းအရာကဒီဘက်လက်မလေးလက်ညှိုးလေးကဒီလက် circuit ထဲကိုသွားထိနေလို့ဒါမှမဟုတ်နောက်တစ်ချက်ကကျွန်တော်ဒီထိုင်တဲ့ခုံကတန်ခုံဒါမှမဟုတ်လူချက်တော့ဖက်နက်ကရေဆူနေတဲ့အခါမျိုးလေးမှာကျွန်တော်ဒီလိုမျိုးဓာတ်လိုက်နိုင်တဲ့ပြဿနာဖြစ်တယ်ပေါ့နော်အဲ့တော့လက်စစ်ပစ္စည်းတွေကင်တွင်မှာဆိုရင်လုံးဝကျွန်တော်တို့ရဲ့ဒီခန္ဓာကိုယ် ground ကြမနေအောင်မြေကြီးနဲ့ထိမနေအောင်ပေါ့နော်အဲ့တော့တစ်ချက်လောက်သတိထားပေးမယ်ခြေထောက်တွေရေမဆူနေအောင်ဖက်နက်တွေလည်းရေမဆူနေအောင်ကျွန်တော်တို့အသုံးပြုတဲ့ခုံကလည်းစတီးခုံတန်ခုံဖြစ်နေလို့မရဘူးပေါ့နော်အတန်တိုင်းဆုံးကော်စပွဲတသားစပွဲကော်ထိုင်ခုံတသားထိုင်ခုံအသုံးပြုပေးပါလို့ကျွန်တော်ကတော့အကြံပေးပါတယ်ဗျကျွန်တော်ဒီနေ့ဗီဒီယိုကကျွန်တော်ဒီမှာပဲရှင်းထားလိုက်မယ်ပေါ့နော်ကျွန်တော်ဒီနေ့ဗီဒီယိုလည်းကြည့်အားပေးပရိသတ်အားလုံးလည်းကျေးဇူးအများကြီးတင်ပါတယ်ဗျကျွန်တော်ပရိသတ်ကြီးအားလုံးလည်းစိတ်ချမ်းသာခြင်းကိုယ်ချမ်းသာခြင်းနဲ့ပြည့်စုံကြပါစေလို့ကျွန်တော်ကနေဆုတောင်းမေတ္တာပို့ထားလိုက်ပါတယ်ဗျโอเคအဲ့ဆိုရင်ကျွန်တော်နောက်ထပ်လာမယ်စိတ်ဝင်စားကောင်းတဲ့ view အသစ်မှာအားလုံးနဲ့နောက်တစ်ခါပြန်လည်ဆုံတွေ့ပါအောင်မယ်ဗျ bye bye